ขึ้นมาจากวิลาสอยังมาตูยังมาไอ้ดอกใหญ่เนี่ยเราโหยันตัวจ่ายตูสวยอุตส่าห์ไอ้ไอ้เดียร์เลยตัวยังโหเห็บเสียแต่บ่เนาะจนเราแกงก้าวเนี่ยมันเนี่ยตัวใหญ่ไอ้ตัวเช่นเนี่ยตัวสาบีมาตีแกอ่ะบ่เนาะยันเลยตัวจ่ายไปไอ้เดียร์เรายังมาเนี่ยมันเต็มมีอ่ะบ่เนาะขึ้นมาเราเต็มมาจ่ายตูยังมาคนเราเนี่ยตัวบีมาโหที่เช่นมาบ่เนาะตูเนี่ยช่วยเช่นเราตัวบีมาเบี้ยแกอ่ะกูกูยี่ปีป่ะยังมาโหที่เอาสองพิชเช่
အလုံးမင်္ဂလာပါရှင်ခင်မြတ်မမဟုတ်ကဲ့ဟာညီမပထမအဆုံးလက်ဦးဆရာတော့ပူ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 ဖင်ပရိုဒက်ရှင်ပေါ့နော်ပူပူကနေပြီးတော့ဟုတ်ကဲ့ဟုတ်ဟုတ်ကိုပူစန်းနေပြီးတော့စပြီးတော့ညီမကို TTMC ဆိုတဲ့တရုတ်ဆောင်တင်တန်းမှာစပြီးတော့တင်ယူခွင့်ပေးခဲ့ပါတယ်အဲ့မှာမှညီမဟိုဝါရင့်ဒါရိုက်တာကြီးနေပေါ့နော်တရုတ်ဆောင်နေဒါရိုက်တာကြီးနေညီမ train ခွင့်ရခဲ့တယ်အဲ့မှာမှညီမတင်နန်းဆင်းပြီးရောညီမပထမဆုံးမုံခွင့်ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာပါဝင်ခဲ့တယ်နောက်ပိုင်းညီမဟိုဘိုးဘွားနေထုတ်တဲ့ရုပ်ရှင်ကားကြီးမှာလည်းဆက်ပြီးရောမှတရုတ်ဆောင်ထားပါရဲ့ရှင်အခုလက်ရှိကတော့ညီမ channel gear series မှာပါဝင်ပြီးမှတရုတ်ဆောင်နေပါရဲ့ရှင်ဟာမုံခွင့်နေရ character ကြတော့ပေါ့နော်ဟိုရိုရိုအေးအေးကောင်းမလေးပေါ့အဲရိုရိုအေးကောင်းမလေးကနေပြီးတော့မှချစ်သူကောင်းလေးကနေပြီးတော့ဖောက်ပြန်တာခံရတယ်မင်းမြစ်မိုးပေါ့နော်မင်းမြစ်မိုးရဲ့နောက်ကိုပါသွားရယ်ပေါ့နော်အဲ့လိုမျိုး character လေးကတယုတ်ဆောင်ခံတယုတ်ဆောင်ထားပါတယ်ဟိုအပြင်မှာတော့အဲ့လိုမျိုးဟိုရိုရိုအေးတုံးတုံးအားအားပုံစံမျိုးတော့မဟုတ်ဘူးကိုကတော့ဟိုตลอดละปอนเนาะแท้ๆแม่ๆนี่อ่ะตบอจ่าได้ไตမျိုးเด้มาปะบาเออဟုတ်အပြင်မှာစနိုက်ကျော်ခံရရင်လဲဟိုကိုကအေးချမ်းချမ်းပါပဲဟိုဒါ तू အဆင်ပြေလို့ဆိုရင်ကိုကလွတ်ပြီးมาပါအချစ်ကလीဟိုပြောရမယ်ဆိုလို့ရှင်တယောက်နဲ့တယောက်ကခံယူချက်ချင်းတော့မတူပေါ့เนาะညီမလေးနေနေอ่ะจ่าတော့ဟိုတန်ရုံးစင်เนี่ยလဲตွားတယ်ပြီးွားလို့ရှင်လူတယောက်နဲ့တယောက်ကပေါင်းဖို့ဆိုတာမလွယ်ဘူးဟိုတယောက်နဲ့တယောက်ကအကျင့်နေလဲမတူဘူးဇရိုက်တည်လဲမတူဘူးဟိုအရန်ယူညှိယူရအထဲမှာပါတယ်အဲ့တော့ဟိုညီမတို့အချစ်ကဟိုနားလည်မှုလဲရှိရမယ်ပြီးွားလို့ရှင်တယောက်နဲ့တယောက်လဲတစ္ဆာရှိရမယ်တန်ဖိုးထားရမယ်ပေါ့เนาะတယောက်နဲ့တယောက် respect လဲရှိရမယ်အဲ့လိုမျိုးဆိုရင်ဒါအချစ်ကအရန်ဟိုတန်ဖိုးရှိရပေါ့เนาะပြီးတော့နောက်ဟိုအချစ်ဆိုရဲခံစားချက်ကဟိုသူမရှိရင်ဘလို့မှမနေနိုင်ဘူးဆိုရဲခံစားချက်မျိုးဖြစ်ပေါ်ရပေါ့เนาะတချို့ဆိုဟိုချစ်တော့ချစ်တယ်ပါဇက်ကတော့ချစ်တယ်ပြောနေရဲဒါပေမဲ့ဟိုတကယ်လက်တွေ့မှာကျတော့ဟိုတကယ်ချစ်ပေးဖို့ကမလွယ်ဘူးလीအဲ့တော့ဟိုအချစ်ကတကယ်ဟိုတယောက်နဲ့တယောက်ခံယူချက်ချင်းရတော့မတူဟုတ်ကဲ့ဆက်ပြီးတော့မှညီမဟိုလာပြီးတော့ကန်လန်းထားရဲ့ဇလန်းတွဲကြီးလည်းရှိပါတယ်ညီမအခုဇန်ညွန်းလေးတွေရောဖတ်ကြည့်နေပေါ့နော်ညီမ ਨੇ ဘလို character မျိုးလေးလိုက်တယ်ဘလို့မျိုးလေးဆိုဟိုပါဝင်ပြီးတော့မှတရုပ်ဆောင်တင်နေပေါ့နော်အဲ့အမျိုးလေးကညီမဟိုဇန်ညွန်းလာပြီးတော့ကန်လန်းထားရဲ့ဇန်ညွန်းလေးတွေရောဖတ်ကြည့်နေပါတယ် ကျင်းစွာဝါသနာပါလားဆိုတော့ဘောနော်အနုပညာရှင်တယောက်အနေနဲ့တရုတ်ဆောင်တယောက်အနေနဲ့တော့ဟိုဒါကျမ်းပါတဲ့ခန္ဓာကိုယ်တော့ရှိတဲ့နယ်ပေါ့နော်ညီမတို့ဒီတရုတ်ဆောင်နေနေရလဲဟို stamina ကြီးအရန်လိုတယ်လीဘာလို့ဆိုတော့ကိုကစိတ်နစ်ပြီးတော့တရုတ်ဆောင်နေရတဲ့အတွက်ဟိုနှလုံးနေပါရကျမ်းပါရေးကောင်းဖို့လဲလိုတယ်ပြီးွားလို့ရှိရင်အပြင်မှာပင်ပမှန်သွားလာလှူရှားနေရတဲ့အတွက်ဟိုကိုကလည်းဟို fit ဖြစ်တဲ့ခန္ဓာကိုယ်ဖြစ်မှတရုတ်ဆောင်ကောင်းတယောက်ဖြစ်မှာဆိုတော့ညီမလည်းခန္ဓာကိုယ်လှဖို့ထက်ပေါ့နော်ပို့ပြီးတော့မှကျမ်းပါအောင်ဆော့ပစ်ပါခင်နာကြပြီလားဆိုတော့ညီမကသူညီမအိုက်တော့ပြိုင်နေရတော့ဟိုအရန်သဘောကြရဲသူဆိုရဲဥစ္စာရဲအဲ့အဲ့တွေကလည်း तू ကအရန်ဟိုဟစ်ဖြစ်တယ်ပေါ့နော်ကျွန်တော်ကန်ကောင်းနေမနဲ့တွေ့ရတယ်အဲ့တချင်နဲ့သူ့ကိုစပြီးတော့မှတီးခဲ့ရပါတော့အရန်လည်းသဘောကြပါရဲအဲ့တွေကတော့ညီမမြန်မှန်တက်မိရပေါ့နော်ခင်နာတော့တိတ်မကြသေးဘူးညီမကိုယ်တိုင်ကလည်းတွားပြီးတော့မှဟိုဒီချိန်မှာပေါ့နော် तू နဲ့ train ချင်လို့တွားပြီးတော့မှပြောခဲ့ရပါအခုကူညီပေးပါအောင်ညီမဟိုတရုတ်ဆောင်ဖြစ်ချင်လို့ပေါ့နော်နောက်ပိုင်းညီမ character ရလည်းဟိုအဲ့လိုမျိုးလေးဟိုဖစ်ဖြစ်တဲ့ခန္ဓာကိုယ်လေးလူကျင်တော့လေအဲ့နဲ့သူ့ကိုအကူညီတောင်းပြတာပါကူပေးပါတယ်သူရှိရဲ့ရက်ဒီဆိုရင်တော့သူကိုယ်တိုင်ပြောပြပေးရဲကူပေးရဲပေါ့နော်ဟိုသူကဟိုအလုပ်လည်းအရင်များတော့လေဟိုတခါတည်းရင်သူရှိရဲ့အချိန်နေနဲ့ဟောသူနဲ့ဆုံရင်တော့ကူပေးပါတယ်ဟုတ်ညီမကတော့တချင်းတော့မဆိုတတ်ဘူးသူတချင်းနေမှာတော့ဟိုဟာအခွင့်ရရရင်တော့ပါဂျင်နာပေါ့နော်ကို idol ရဲ့တချင်းဆိုရင်လည်းပါဂျင်ပါတယ်အခွင့်ရရရင်တော့လေဟုတ်ကဲ့ပြောလို့ရပါတယ်အဓိကဒီအနုပညာမှာလည်းသူ့ကိုအားကျရတယ်ဟိုတကယ်လဲဟိုတော်တယ်ပြီးွားလို့ရှိရင်သူ့ရဲ့နေပုံထိုင်ပုံပေါ့နော်သူစီးစနစ်တကျနေထိုင်တယ်အဲ့လိုသူ့ရဲ့စိတ်ညစ်စိတ်ထားအကုန်သဘောကျပါတယ်အခုဖြစ်ပေါ်နေတဲ့တည်င်းနေမှာပေါ့နော်ညီမကိုဟိုပြောကြရလဲရှိတယ်ဝေဖန်ကြရလဲရှိရပေါ့နော်ညီမဟိုအကုန်လုံးဝေဖန်မှုအကုန်လုံးလည်းတန်ဖိုးထားတယ်နောက်ပိုင်းပေါ့နော်ညီမဆက်မဲ့ဟိုအနုပညာခရီးလမ်းမှာဒီလိုမျိုးတွေထပ်ပြီးတော့ပရိသတ်တွေအပြောဆိုမခံရအောင်ညီမစဉ်းစားချင်းနေထိုင်ဖို့လဲဟိုစဉ်းစားထားပါတယ်ပရိသတ်ကြီးအားလုံးလည်းစိတ်ပူပေးရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဟုတ်
Okay, wah, Jim, di ni lah so apa, no, pemain so ni mah muncung malah, muncung malah. Nampai jauh. Oh, wah, ni mah ni, wu CV jadi bima lah, apa, no, ni mah gaya ka. Oh, gaya ka jauh, ni mah cakap ni, kau ni lama biasa so ni muncung malah biasa. Di ni aja lah, di ni gaya ni lah, ni, so ini lah biasa ni, jong wah lah, malu ni. Go brown trainer lor, biar macam ni. Nenek lor jen, mana tu ha trainer yang jen ni. Oh, ni mah, oh, mana mian lah ya. Belum trainer tu di jema sorang yang hobi ni, mana ni mah life jen tu kurang cembir dah. Ni mah, ye no ah, oh, sajian lu sah, tak cembir lu bezat heu teh. Jom jom lu mana, oh, alu joy sah, coffee tani lu tau teh, alu bezat kali, oh, lama ni amat jinan lah. Aku tu ni tu je cembir, oh, asal tau kali, yang itu ke you sah ya, mana go sajian lu ni sah ya, oh. Kau sih, oh, tapi kalau bezat teh, teh mana ya? Nenek ni cawi mat teh, bano. Elok mah, oh, kena gua leh metabolisme yang mana mah, bano. Alumni leh train biye. Tertol leh, oh, mana oh, lay biye, oh, tu biye, tapi tertol leh lay biye licin ya. Nenek tertol leh kakek mah. Asyik no apa, bano. Jadi baru asyik mana ya sih? Penjian ni solusi, sahau show yang ya. Sahau show lay deh, bano. Tapi show ya jauh, ni aja yang sahau. Tapi long ni mah, nenek ni biasa deh. Alu sih, wika lo jauh ay, oh. ว่าเยเยวัยดีบ่เนาะเยวัยดีจ้าวอะไรตั้งช่วยสุดสี่จ้าวอะไรเลยจ้าวไม่บ่เนาะบางเจียนเราจ้าวได้ไหมไม่จ้าวขนาดนี้เปลี่ยนตลาดไปบางลูกเลยส่วนมารู้ตีช้าไม่ตีรู้บ่เนาะที่ fellows เนี่ยมา master เปลี่ยนบีว่ามา replace รูปยังไงบ่เนาะเออมาขนาดกูว่าเปลี่ยนบีว่ามาเยชีแค่มาบ่เนาะที่วัยลีได้โอ master ชีว่ามาตานี่ที่metabolismอะไรแม่แม่fellows fatty อะไรเปลี่ยนบีว่ามาที่fellows เนี่ยมาเปลี่ยนมาเว้นไหนเนาะบ่เนาะอารมณ์มีลีส่วนยีโน่ ไม่ติดว่าซาต้องไปช่วยซาต้องเนี่ยไปเทงเนี่ยโอ้ซาไม่ซาลูกเชียนไปเนี่ยลูกไปเทน่าบ่เนาะได้ยังจะมารู้อยู่มานี่ฮาลีเลยพี่เดี๋ยวบ่เนาะถ้าเราคู่พร้อมเปียบีเกะเฉลี่ยบ่ขณะนี้ไปเนี่ยเนาะขณะนี้ลูกเชียนปงแม่ซาเนี่ยเป็นเนี่ยเปลี่ยนแต่เด็กบ่รู้เลยส่วนแฟนลูกเนี่ยมามาเซมเวนายส่วนที่เนี่ยเนี่ยลูกพี่เนี่ยจะบ่เนาะโอ้เปลี่ยบีว่ามาขณะกูว่าที่อุตส่าห์เปลี่ยบีโอ้แฟนดิวเปลี่ยบีเล็ก
routine mah, pada ni acah acah luar tema ni. Mian bono, kena kau layu ni muka apa ni? Jemar ni kena kau pihpu. Nampai jalan sih ni lihu. Jemar ni muka ni siung si dia ni, yang si dia ni. Tahu yang ah, kau leh kaya ni. Siung si dia ni, si dia so pemain bono, kau lama ni kena nama. Lama ni dah lalu ni bono. Malaysia ni, Malaysia ni dah lalu bono. Kau leh lusiamuli, lusi ni luar tema ni.